အားလုံးပဲမင်္ဂလာပါ Valentine Day မှာကျွန်တော် topic အသေးတစ်ခုနဲ့မိတ်ဆက်ပေးပါမယ်ဒီ topic ကတော့ retirement plan ပါဒီ video လေးက financial advice ပေးတာမဟုတ်ပါဘူးကျွန်တော်ရဲ့အမြင် opinion နဲ့ knowledge တွေကိုပြန်ပြီးတော့ share တာဖြစ်ပါတယ် retirement အသုံးမျိုးရှိတယ်ဗျဒီ3မျိုးမှာက तू က basic retirement comfort retirement နဲ့ luxury retirement ဆိုပြီးတော့3မျိုးရှိတယ်ဥပမာကျွန်တော်တို့ private property 1 million တန်းနဲ့ private property တစ်ခုကိုအနှစ်30နဲ့ဝယ်မယ်ဆိုပါတော့ဒါဆိုရင်လားစင်သွင်းရတဲ့ monthly installment ဒီကျွန်တော်တို့အခုလက်ရှိပေးနေရတဲ့ rental amount နဲ့ similar ဖြစ်မယ်ဆိုရင်ဒီ buyer အတွက်ကပေးရတဲ့ပတ်စံနေဒီကျွန်တော်တို့ဒီ comfort zone ထဲမှာရောက်မယ်ပေါ့နော်ဥပမာကျွန်တော် laptop တစ်ခုကို monthly installment $25နဲ့ဝယ်မယ်ဆိုပါတော့ဒါဆိုရင်ကျွန်တော်တို့ဒီ laptop ကိုဘယ်နှစ်နှစ်ပေးရမလဲဆိုတော့၄နှစ်ပေးရတယ်၄နှစ်ပြည့်သွားတဲ့အခါမှာဒီ laptop ကကိုယ့်ရဲ့အပိုင်ဖြစ်သွားတယ်ဒါပေမဲ့၄နှစ်ကြာသွားတဲ့ laptop တစ်ခုဒီပြန်ရအောင်မယ်ဆို resale value ကအရင်နေသွားတယ်ဒါကတော့ laptop ရဲ့ installment plan ပေါ့နော်အဲ့လိုမျိုးပဲကျွန်တော်တို့ property ကြတော့ the other way round တယ်ဖြစ်သွား property ကဘာနဲ့တူလဲဆိုရွှေနဲ့တူတယ်သူကနှစ်ကြာလာပြီမဲ့ရွှေလိုမျိုးပဲတန်ဖိုးရှိအဲ့တို့ကြောင့်မလို့မှ property တစ်ခုဝယ်မယ်ဆိုရင်တစ်လကို၄ရောင်သွင်းရမယ်ဒီ၄ရောင်သွင်းရတာမှာကျွန်တော်တို့ဘယ်လိုမျိုးပြန်ပြီး breakdown လုပ်မလဲဆိုတော့ဥပမာလင်မယား၂ရောင်ဆိုရင် CPF ကတစ်ရောင်တစ်ထောင်ပေါ့နော်ဒါဆို CPF 2000ပေးလို့ရတယ်အိတ်ခန်းတခန်းပူတဲ့တခန်းကိုမှားမယ်ဆိုရင်အခုခေတ်မှာ1000လောက်ကတော့တားလဲရတယ်ဗျအဲ့တော့ကြောင့်မလို့ CPF 2000ရဲ့ဒီ rent out လုပ်တဲ့1000ရဲ့ပေါင်းလိုက်3000ရာအဲ့တော့ကြောင့်မလို့ကိုက cash ကိုဘယ်လောက်ဆက်ရမလဲဆိုတော့ cash ကို1000 top up လုပ်ရမယ်အဲ့တော့ပြီးတော့ maintenance fee က300ဝန်းကျင်ပေးရမယ် property tax က100ဝန်းကျင်ပေးရမယ်အဲ့တော့ကြောင့်မလို့ကျွန်တော်တို့စုစုပေါင်းလိုက်ရင်အခုလက်ရှိအသုံးနေတဲ့ rental နဲ့ similar ဖြစ်တဲ့ 1400 around ကို cash top up လုပ်ရမယ်ကျန်တာကို CPF plus ဒီ rent out လုပ်တဲ့တခန်းကနေပြီးတော့ပြန်ပြီးတော့ပေးလို့ရတယ်ဒါဆိုရင်ကျွန်တော်ဒီ plan ကိုအနှစ်30သွားမယ်ပေါ့နော်အနှစ်30ပြည့်သွားတဲ့အခါမှာဒီအင်္ဂါကိုရဲ့ fully pay property ဖြစ်သွားတယ်ဒါပေမဲ့နှစ်30ကြာသွားတဲ့အခါမှာအခုလက်ရှိ private property ကိုကို1 million နဲ့ဝယ်ခဲ့ပေမဲ့ 30 years down the line မှာကိုယ့်ရဲ့ private property ကဒီထက်ပိုပြီးတော့များမယ်တကယ်လို့ in case ကျွန်တော် appreciate ဖြစ်မယ်ဆိုရင် 1 million ထက်ပိုတဲ့ percent ကြီးကျွန်တော်ရဲ့ asset ဖြစ်မယ်တကယ်လို့ appreciate မဖြစ်ဘူးဆိုရင်လည်း 1 million ကြီးလည်းကျွန်တော်ရဲ့ asset ဖြစ်မယ်ပေါ့နော်ဒါဆိုရင်တော့ကျွန်တော် retirement plan သုံးခုတွေက basic retirementcomfort retirement နဲ့ luxury retirement သုံးခုမှာ luxury retirement level ကိုမသွားနိုင်ရင်တော့မှကျွန်တော်တို့ဒီ visit retirement ထဲမြင့်တဲ့ level ကိုသွားလို့ရမယ်ပေါ့နော်ဒါကတော့တစ်ချက်ပေါ့ဒီစရာကတော့ကျွန်တော်တို့ဒီ Singapore မှာ Singaporean နေရဲ့ဒီ life plan ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ plan ချထားတဲ့အနေအထားကိုပြောပြတာ Singaporean နေရအသက်28နှစ်လောက်မှာ fiancé skin ဒါမှမဟုတ်ရင် marriage skin နဲ့သူတို့ video လျှောက်ကြရတယ် HDB video လျှောက်ကြရတယ်လျှောက်ကြပြီးတော့သူတို့38ဝန်းကျင်လောက်မှာတော်ရတယ်ပေါ့နော်ဒီချိန်မှာ HDB ရဲ့ demo က6သိန်းရှိတယ်ဆိုပါတော့ဒါဆိုရင်သူတို့အဲ့ဒီအိမ်မှာ5နှစ်နေတယ်5နှစ်နေတဲ့အချိန်မှာသူတို့36နှစ်ရောက်တဲ့အချိန်မှာ HDB က MOU ရောက်တယ်ရောက်တဲ့အချိန်မှာသူတို့တွေဒီ upgrade လုပ်မယ်ဆို plan ချတယ်ဆိုရင် example ပေါ့နော်သူတို့ဒီ private property ကို upgrade လုပ်ချင်တယ် lifestyle ကိုလည်း upgrade လုပ်ချင်တယ်ပြီးတော့ private property ဒီလည်း 1.5 million တန်းနဲ့ private propertyဒီဝယ်မယ်ဆိုပါတော့ဒါဆိုရင်တို့ဒီနောက်ထပ်28နှစ် 28 years ကိုကလေးကိုပြောထောင်မယ်တို့ကိုယ်တိုင်လက်ဆက်လက်ရွေးတိုးလာမယ်ပြီးတော့ဒီအိမ်ထဲကိုလာစင်သွင်းရတဲ့ပတ်စံကလည်း super for saving ဖြစ်မယ်ပေါ့နော်အဲ့လိုသဘောမျိုးနဲ့တို့65နှစ်အထိဒီအိမ်ကိုဒီ 1.5 million တန်းတဲ့အိမ်မှာနေမယ်ဆိုပါတော့ဒါဆို65နှစ်ရောက်တဲ့အချိန်မှာတို့ retire လုပ် retire လုပ်မယ်ဆိုရင် retirement plan ကနှစ်ခုဖြစ်မယ်နံပါတ်1ကကြတော့ဒီ property 1.5 million တန်းတဲ့ property ဒီ appreciate ဖြစ်ပြီးတော့ 2 million ဖြစ်မယ်ပေါ့နော် example အဲ့လိုမျိုးဖြစ်မယ်ဆိုရင်တို့တွေဒီ5သိန်းတန်းတဲ့ HDB တစ်လုံးကို fully pay နဲ့ဝယ်မယ်ကျန်တဲ့ 1.5 million နေတို့အတွက် retirement အတွက်သုံးဖို့အတွက် cash amount တစ်ခုဖြစ်လာမယ်ဒါက plan 1ပေါ့နော်နောက်တစ်ခုကကြတော့ဒီ property ဒီ appreciate မဖြစ်ဘူးနောက်ထပ်28နှစ်ကြာတဲ့အထိဒီ 1.5 million property ဒီ 1.5 million ပဲတန်းနေထားပါတော့ဒါဆိုရင်လည်းတို့ကဒီ 1.5 million နဲ့ကနေပြီးတော့5သိန်းတန်တဲ့ HDB ကို fully pay ဝယ်ပြီးတော့ 1 million ကိုသူတို့အတွက်ဒီ retire အတွက်သုံးလို့ရတယ်ပေါ့နော်အဲ့တော့သူတို့ရဲ့နောက်ထပ်65နေပြီး85အထိအသက်ရှင်မယ်ထားပါတော့နောက်ထပ်20မှာဒီ 1 million သို့မဟုတ် 1.5 million သူတို့အတွက် retirement plan ဖြစ်မှာပေါ့နော်ဒါကတော့ Singaporean နေရဲ့ planning ချတဲ့သဘောတရားဗျနောက်တစ်ခုကကြတော့ကျွန် PR နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးရှိလဲဆိုတော့ကျွန် PR ရဲ့ကြတော့ဒီ video မရနိုင်ဘူး video မရနိုင်တဲ့အတွက်ကြောင့်မလို့31လောက်မှာ HDB resale ဝယ်ထားမယ်ဆိုရင် HDB resale ရဲ့ MOB ဒီနောက်ထပ်5နှစ်ကြာတဲ့အခါ36လောက်မှာ MOB ရောက်မယ်ဒီချိန်မှာ private property ဝယ်မယ်ဆိုရင် private property ကိုကျွန်တော်ဘယ်လောက်လောက်တန် private property ဝယ်မလဲပေါ့နော်ဥပမာ 1.3 million ဝယ်မလားဒါမှမဟုတ် 1 million ပဲဝယ်မလားဒီပေါ်မူတည်ပြီးတော့မှသူတို့လိုမျိုးပဲ28နှစ်ကြာတဲ့အခါမှာအသက်65ပေါ့ဒီ PRD လည်း65ရောက်တဲ့အချိန်မှာကျွန်တော် retirement plan ကိုသွားမယ်ဆိုရင်လည်းဒီကိုယ့်ရဲ့ retirement plan ဒီ amount အနေနဲ့ပြန်ပြီးတော့ prepare လုပ်လို့ရတယ်ပေါ့နော်ဒါကတော့ကျွန်တော် retirement plan နဲ့ပတ်သက်ပြီးစိတ်ဝင်စားစရာအကြောင်းလေးကိုရှင်းပြပေးတာပါအားလုံးကိုကျေးဇူးတင်ပါတယ်